ရှင်းရင်ယူခုနောက်ဆုံးမွေးထပ်ပုတ်ပြလိုက်တယ်။ရန်ကုန်ကအချိန်နေပြီလို့လေ။ဒီမှာကလေးကိုမြင်တဲ့အခါတိုင်းတာဝတ်သရီးရတယ်။အဆောင်မှာကလေးကိုလဲချတော့လုံငယ်နှစ်ယောက်ကအင်နာချင်းထဲမှာဝင်ပုံးခဲ့ရသေးတယ်။ဒါပေမဲ့စိတ်မပူနဲ့တော့။အကြိုင်ဒီနိုင်ငံနဲ့ထွက်သွားတော့မှာပါ။